အရင်ဆုံးသားအကြီးရှိတယ်သားအကြီးကတော့အခုဆုံးသွားတာဆုံးသွားတာဒီအရက်20မေ20ဆိုရင်18နှစ်ရှိသွားတယ်ဆုံးသွားတာသူက28နှစ်မှာဆုံးတာအဲအခုရှိလို့ရှိရင်40နဲ့4ဆုံးသွားတယ်ဆိုတော့ဒါကတော့သူယောဂကြောက်ပေါ့ပြီးတော့လူငယ်သဘာဝနည်းနည်းပါးပါးတောက်တာစားတာလေးတွေရှိတယ်ရှိတော့မှအဲ့ဒါအခက်မသိမဲနဲ့အဲ့အသေးပေါ့နော်ကောင်းလာတိုင်းပေါ့လေဟိုအရက်ဘီယာလေးနည်းနည်းပါးပါးတော့တောက်တယ်ပေါ့ဘယ်တော့လွန်ကျုံကြီးလည်းမဟုတ်ပါဘူးအဲ့ဒါနဲ့သူ့ပါသူဖြစ်ချင်တော့လည်းပဲအဲ့ဒီယောဂါလေးရလိုက်အသေးပေါ့အဲ့ဒီအသေးယောဂါရပြီးတော့အဲ့ဒီအသေးယောဂါလည်းပဲအချို့တို့ဟာအိမ်ငါးပြီးတော့နေရတယ်တော့တလားတကားဟောလာပေးရဖို့အတွက်ကိုဟာရှာဖူရတယ်အာစိတ်ကညက်အဲ့မှာမရှာနိုင်မဖူနိုင်တဲ့ခါကျတော့ဒီမူးရမူးရဆေးတော့မဟုတ်ဘူးပေါ့နော်အကြီးအရက်သေးစားလေးတွေကိုတောက်စားမိတယ်တော့စားတဲ့အခါမှာလည်းကဲမထူးပါဘူးကွာဆိုတော့ဒါနဲ့ပဲတချို့ကြတော့တချို့ကြတော့စိတ်ညစ်ပြီးတော့တောက်ကြတာအဲ့မှာဘဝပြစ်တာအပြောချင်တာကအဲ့ဒီလိုစိတ်ညစ်ပြီးတော့ဘဝပြက်ခံတဲ့အထီကိုလုံးကြမလားမလုံးပါနဲ့ဟုတ်တယ်မဟုတ်လားဒါဟုတ်မလုံးကြပါနဲ့ဒီပြင်အလုပ်တွေလည်းအများကြီးရှိပါလေကို့ဗမာပြည်မှာရှာစားကြိုက်ရင်သမင်းတော်ဆိုတာမငတ်ပါဘူးเนาะအလုပ်ကိုယ်သမ ्या ဘုံရှိစွာဘယ်အလုပ်မဆိုကြုံရကြပါအလုပ်လုပ်ပါစားဖို့တော့ဖို့ကတော့သူ့ဘာလို့ဖြစ်လာမှာပဲအခုချိန်မှာတော့ဒီဖြတ်သန်းခဲ့တာဆိုရင်တော့နှစ်30ကျော်ပြီလေနှစ်30ကျော်ရှောက်လန်းခဲ့တဲ့ဒီလန်းကြီးမှာတော့ဘလို့ပဲပြောပြောတန်တယ်လို့ပဲပြောမှာပဲဘာကြောင့်လဲဆိုတော့ဒီပြင်အလုပ်မှာမလုပ်တော့ပဲဒီအနုပညာအလုပ်တစ်ခုကိုပဲစောက်ချပြီးလုပ်ခဲ့တာလေအဲ့တော့ဘာပဲပြောပြောဟိုရှုံးနေနိုင်တယ်လည်းမပြောတော့ဘူးအဲ့တော့တန်တယ်ဘာပဲပြောပြောလေဒီအနုပညာတက်တန်းလျှောက်လို့မှဒီအနုပညာနဲ့ပဲကိုကဟိုဖြတ်သန်းလာခဲ့တာကိုအခုချိန်ကြီးအခုကတော့ဒါကတော့သိတဲ့အတိုင်းပဲလေအားလုံးဒီကျမရဲ့ကိစ္စကြောင့်ရောငငယ်ရဲ့ကိစ္စကြောင့်ရောအကုန်လုံးကလုံးမလုံးကြဘူးအားလုံးနားနေကြတယ်အဲ့တော့ကိုလည်းကိုတက်နိုင်တဲ့ဒီပြင်စီးပွားကြီးဗာလိညာကြီးတော့ဟိုလောက်တာပေါ့နော်။ဗာစီးပွားကြီးလုပ်လဲဆိုတော့ကိုပိုင်စီးပွားကြီးတော့မဟုတ်ပါဘူး။သားသမီးရဲ့အလုပ်ပေါ့နော်။အဲသမီးလေးကအခုချိန်မှာဆိုလို့ရှိရင် Dress Vela Fashion Shop ဆိုပြီးတော့အဲ့နာမည်လေးနဲ့သူကလုပ်တယ်။အဲ့တော့သမီးကိုနိုင်ကမလာနိုင်ဘူး။သူကတော့သူ့ဘာလဲသူဟိုနိုင်ငံခြားကိစ္စတွေနဲ့ပစ္စည်းတွေမှားဖို့ order တွေမှားဖို့အဲ့ဒီအလုပ်တွေနဲ့ပဲသူကရှုပ်နေ။အဲ့တော့အဲ့ဒီဆိုင်မှာကူကသွားပြီးတော့ဥစည်းပြီးတော့သွားထိုင်ပေးရတာပေါ့အဲထိုင်ပေးရင်လည်းပဲဟိုတမီးရဲ့အလုပ်ပေါ့နော်တမီးရဲ့အလုပ်ကိုဝိုင်းဝန်းပြီးတော့ပံပိုလှုပ်ဆောင်ပေးတာသားသမီးတွေကအခု2ယောက်ပေါ့နော်တမီးမိန်းကလေးတွေကြီးပဲအရင်ဆုံးသားအကြီးရှိတယ်သားအကြီးကတော့အခုဆုံးသွားတာဆုံးသွားတာဒီအရက်20မေ20ဆိုရင်18နှစ်ရှိသွားတယ်ဆုံးသွားတာသူက28နှစ်မှာဆုံးတာအဲအခုရှိလို့ရှိရင်40နဲ့4အဟုတ်တယ်ကားရိုက်နေတဲ့အချိန်ပဲကားရိုက်နေတဲ့အချိန်မှတ်တရလေးပြောပြပေးပါဘယ်လိုပေါ့လေဘယ်လိုအိမ်မှာဆုံးသွားတာဆုံးသွားတယ်ဆိုတော့ဒါကတော့သူ့ယောဂါကြောင့်ပေါ့ဟုတ်ကဲ့ပြီးတော့လူငယ်သဘာဝနည်းနည်းပါးပါးတောက်တာစားတာလေးတွေရှိတယ်ရှိတော့မှအဲ့ဒါအခက်မသိမဲနဲ့အဲ့အသေးပေါ့နော်ကုန်းဆောင်တိုင်းပေါ့လေဟိုအရက်ဘီယာလေးနည်းနည်းပါးပါးတော့တောက်တယ်ပေါ့ဘယ်တော့လွန်ကျုံကြီးလည်းမဟုတ်ပါဘူးအဲ့ဒါနဲ့သူ့ဘာသူဖြစ်ချင်တော့လည်းပဲအဲ့ဒီယောဂါကြီးရလိုက်အသေးပေါ့အဲ့အသေးယောဂါရပြီးတော့အဲ့အသေးယောဂါလည်းဆုံးအချို့ကြတော့လည်းပဲကဲမထူးပါဘူးကွာဆိုပြီးတော့မထူးဆက်လေးတွေခင်းကြတာအလုပ်ကံကလည်းမရှိကြတဲ့အပေါ်မှာဒီတောက်စားပြီးတော့သူတို့ရဲ့ဘဝကိုသူတို့ဒီတောက်စားလာနေပဲအချိန်ကုန်လိုက်ကြတယ်သူတောက်စားပြီးမူးရရန်ကားတယ်လို့ပြောတာမဟုတ်ဘူးနော်ဒီမှာပဲဟိုအချိန်ကုန်လိုက်ကြတယ်ကိုအခုတော်တော်များများအလုပ်မရှိကြဘူးများများဆိုတာမဟုတ်သူများဒီပြင်ဟိုဟိုဝတင်းနေတဲ့လူတွေကိုပြောတာမဟုတ်ပါဘူးကို့လောကသားကို့အမှုပညာသမားတွေနဲ့ပဲရှင်ပြီးတော့ပြောရမယ်ဆိုရင်တချို့တော်တော်များများအလုပ်မရှိကြဘူးရရကြုံရအလုပ်တွေကိုကြပန်လုပ်ကြစားသောက်နေကြတယ်အဲ့ဒီမှာအဆင်ပြေတဲ့လူရှိတယ်ဒါပေမဲ့အဆင်မပြေတဲ့လူတွေကများတယ်အဆင်ပြေတဲ့လူရှိတယ်ဆိုတာကစားဖို့နေတဲ့ပို့ပြီးတော့ပြည့်စုံသွားတဲ့အဆင်ပြေမှုကိုပြောတာမဟုတ်ဘူးတကယ်ကသူတို့စားဖို့သောက်ဖို့အတွက်လေးအဆင်ပြေသွားတာဒါလေးပဲတချို့တို့ဟာအိမ်ငါပြီးတော့နေရတယ်တော့တလားတကားဟောလာပေးရဖို့အတွက်ကိုဟာရှာဖူရတယ်အစိတ်ကညက်
အဲ့မှာမရှာနိုင်မခုန်နိုင်တဲ့ခါကျတော့ဒီမူးရစ်မူးရစ်ဆေးတော့မဟုတ်ဘူးနော်အကြီးအရက်သေးစားလေးတွေကိုတောက်စားမိတယ်တောက်စားတဲ့ခါမှာလည်းကဲမထူးပါဘူးကွာဆိုတော့ဒါနဲ့ပဲတချို့ကျတော့တချို့ကျတော့စိတ်ညစ်ပြီးတော့တောက်ကြတာအဲ့မှာဘဝပြစ်တာအပြောချင်တာကအဲ့ဒီလိုစိတ်ညစ်ပြီးတော့ဘဝပြက်ခံတဲ့အထီးကိုလောက်ကြမလားမလောက်ပါနဲ့ဟုတ်တယ်မဟုတ်လားဒါကိုမလောက်ကြပါနဲ့ဒါပြင်အလုပ်တွေလည်းအများကြီးရှိပါလေ။ကို့ဗမာပြည်မှာရှာစားကြိုက်ရင်သမင်းတော်ဝဆိုတော့မငတ်ပါဘူး။နော်အလုပ်ပူသမျှဘုံရှိစွာ။ဘယ်အလုပ်ဆိုကြုံရကြပါအလုပ်လုပ်ပါ။စားဖို့တော့ဖို့ကတော့သူ့ဘာသူဖြစ်လာမှာပဲ။နော်။ဟိုပေါပေါတီတီသုံးရဖို့အတွက်တော့မဟုတ်ဘူးပေါ့နော်။တတင်ကကို့ရဲ့မိသားစုစားဝင်နေအဆင်ပြေအောင်လို့ဒီအလုပ်တစ်ခုကတော့လုပ်ချရမှာပဲ။နော်။အဲ့ဒီအပေါ်မှာအဲ့ဒီလှုပ်လှုပ်လှုပ်နေနေမှာကဲကွာငါဘဝကြီးကတော့မထူးပါဘူးဟုတ်တယ်မဟုတ်လားကဲမထူးဘူးကွာမလုပ်တော့ဘူးနေပါစေတော့ဒီမူးရစေဝါဒီအရက်သေးစားပဲတောက်စားပြီးတော့ငါဘဝကြီးကိုငါနှစ်လိုက်မယ်ဆိုရင်တော့သွားပြီအဲ့လူရဲ့ဘဝအားလုံးကိုအရာရာဆုံးရှုံးသွားလိမ့်မယ်အဲ့တော့ပြောချင်တာကမလုပ်ကြပါနဲ့အဲ့တော့ကိုယ့်ရဲ့စားဝတ်နေအတွက်တနိုင်တပိုင်းအလုပ်လေးကိုတော့ဘလို့ပဲဖြစ်ဖြစ်လုပ်ကဲရှာဖို့စားတော့မယ်ဆိုတော့မင်းမငတ်ပါဘူးနော်ကြည့်တာပေါ့ကိုယ့်အရှိတင်မှာပဲဆုံးသွားတာလေကိုယ့်ရဲ့လက်ပေါ်မှာပဲစေးုံမှာလက်ပေါ်မှာရင်ဆုံးတာဆုံးကန်နီးမှာကိုတခါလေအဲ့ဒါဟာဘာလဲပေါ့ဟာအဲ့လိုဖြစ်လာဟာအဲ့တော့အတော့ကပဲမသိဘူးလေဘူးတူတာလည်းသိမရှိဘူးဟာအဲ့ချိန်မှာသူ့ကိုပြန်ခေါ်တာတခါလေဘူးဘုံလုံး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 ရှာပြန်ပြီးတော့အသက်ပြန်ရှူလာတက်ပြန်ရှင်သာကြည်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 ရဲ့နောက်လည်းအဲ့လိုပဲသွားတာအဲ့ကနေပြီးတော့တခါလည်းဆုံးသွားတာတချို့တိတဲ့လူကပြောတာအဲ့ဒါမင်းမားတာတဲ့ဟမ်ဘာဖြစ်လို့လဲငါသာအသက်ပြန်ရအောင်ဆိုရင်ငါလုပ်တာဒီမဟုတ်ဘူးတဲ့ तू ကအဲ့ချိန်မှာ तू ကတွားမှာတယ် तू တွားမဲ့လမ်းကြောင်းတစ်ခုကို तू ရှောရှီပြစ်တွားလိုက်ပေါ့တဲ့ကိုကကြည်နေလေတဲ့ဩအေးပေါ့ကွာမင်းတို့မကြုံဘူးမစုံဘူးလက်ကကြတော့မင်းတို့ကတော့ပြောကြတာပေါ့မင်းတို့ပြောသလိုလဲဟုတ်ရင်ဟုတ်ပါပေါ့ဒါပေမဲ့မိပါလိုက်မိပါလိုက်ပေါ့နော်လူပဲပြေပြေပေါ့လေဒါကိုသားသမီးရေမှမဟုတ်ဘူးတကယ်ချင်းအပေါင်းစင်းဟောတော့မအကုန်လုံးရွှေမျိုးမောင်နှမကြောက်ရောက်ကအဲ့ဒီလူမျိုးတွေခံစားနေရတယ်အဲ့လိုဖြစ်နေကြည့်ရမှာမကြည့်ရဘူးပြန်ရလို့ရညာအာတခါလေဟာတတ်တော်မှတ်တော်လို့လုတာပဲနော်အာခံစားရတာပေါ့အရင်ခံစားရတယ်ကိုလည်းအလုပ်ကိုတခါလေဟိုစူးစားပန်းစားနေလုပ်နေတဲ့အချိန်အလုပ်ကရှိကြလက်မရှိကြလက်ဒီလိုဖြစ်နေရတဲ့အချိန်အဲ့ဒီမှာကိုအားကိုရမယ်ဒီအသက်28နှစ်ဆိုတော့ကိုအားကိုရတဲ့အရွယ်ဒါလည်းအားကိုကြီးနေရပါလေသူကားဝယ်ရောင်းပွဲစားလုပ်တယ်အဲ့ကရတာလည်းပတ်စံလေးကိုမိဘတွေကိုလည်းသူပေးတယ်သူလည်း300ရှိတာသူသုံးတာပေါ့နော်ဒီလိုအားကိုနေရတဲ့အချိန်မျိုးမှမှကဲတခါလေအခုလိုဆုံးရှုံးသွားတယ်ဆိုတော့ဥယျာဉ်ထဲကခံစားရတဲ့ဟာအမလေးဘယ်ပြောကောင်းမလဲအဲ့ချိန်ကနော်သူလည်းသူချုံမွေးချငိုခဲ့ရပါတယ်နေနေပြီလေအခု25လပိုင်းဆို18နှစ်ဒါသူ့ရဲ့ဆုံးမသွားတဲ့ဟာတနှစ်စီတနှစ်စီတနှစ်စီကအမြဲတမ်းတတိယအောင်းမိနေတာပဲသူ့အတွက်လည်းပဲဟိုဥရင်းတွေပါကြီးပေါ့နော်အလူတွေပါကြီးလှုပ်ပေးတယ်အဲ့ဒါကြီးလည်းလှုပ်ပေးပါတယ်နှစ်တိုင်းနှစ်တိုင်းနှစ်တိုင်းလှုပ်ပေးတယ်အခုအချိန်ခါလဲဆိုတော်တော်လေးကိုရုန်းကန်နေရမှာကိုယ်ရဲ့လှုပ်ပိုင်းကလှုပ်ပေါ်ကန်ပဲတူကိုခြေလိုက်ရင်လည်းအများအားဖြင့်တော်တော်လေးနွမ်းမကြတဲ့လူတွေများတယ်အဲ့ဒီမှာမှကိုယ်တွေကဒီလိုမျိုးလေးပေါ့နော်ဟိုအရန်ကြီးမပူမပြေမကြောက်မကြတော့မဟုတ်ပါဘူးနော်နည်းနည်းပါးပါးတော့ကိုလည်းဟိုလည်းရှိတာပေါ့နော်ဒါပေမဲ့ဘယ်လိုပဲပြောပြောလေးသူတို့နဲ့ရှင်လိုက်လို့ရှိရင်ကိုကဒီမှာဘာပဲပြောပြောကိုရဲ့ဟိုသားသမီးတွေရဲ့အလုပ်ကိုင်မှာမူပို့ပြီးတော့ကိုကပြန်လုပ်ပေးနေရတယ်ဒီလိုမျိုးလေးကိုကနေနိုင်တယ်စားနိုင်တယ်သွားနိုင်တယ်လာနိုင်တယ်ဆိုတော့အဲ့ဒီအပေါ်မှာတော့ကိုကလည်းကိုကျေနပ်ပါတယ်အားပေးနေတဲ့ပေးသားအားလုံးကိုလည်းကျေးဇူးတင်ပါတယ်လို့ကျွန်တော်များနောက်နှစ်နှစ်သုံးနှစ်လေးနှစ်တစ်နှစ်ဟာလားအားလုံးအချိန်လေးပြန်ကောင်းသွားတဲ့အခါကျရင်တော့ကျွန်တော်တို့တွေကျွန်တော်တို့ရဲ့လုပ်ငန်းကိုပြန်ပြီးတော့လက်ပတ်ကြမှာပါအဲ့ချိန်ကြတော့မှပဲကျွန်တော်တို့ကိုချစ်တဲ့ကျွန်တော်တို့ချစ်တဲ့ပရိသတ်ကြီးနဲ့ပြန်လည်ပြီးတော့ဆုံပြေးကြမှာပါပြည့်တဲ့ပရိသတ်ကြီးအားလုံးကိုချီးကျူးပါ